ဟယ်လိုမဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဇင်ယော်နီရဲ့နှစ်ပတ်စာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရလို့ဆိုရင် subscribe နဲ့ပြီးအားပေးသွားကြပါဖတ်ရင်ဆရာလည်းလှုပ်ပေးတော်မူမမေ့ကြပါနဲ့နော်အားလုံးတော့ချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲပြုဆက်လက်ပြီးတော့ဆရာကြီးဇင်ယော်နီရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာဟိုလိုပြင်းမျိုးမှာကဟိုဟိုကံကောင်းလာဆိုးလာဆိုဒီမိကြီးရှင်ရွှေတိဆိုတဲ့တင်ကိုရောက်နေလို့ပြောပါမယ်တင်ဆက်ပေးနေတာပဲဖြစ်တယ်ဒီဟိဆိုလည်းထိဆုံးကြာပြီဆိုလည်းအောက်ဆုံးဖြစ်သွားတာတဲဆိုတာသတိပြုစေချင်ပါတယ်အဲ့တော့ဘယ်ကိစ္စမှမဆိုမိမိရဲ့ဉာဏ်စွမ်းဉာဏ်စွမ်းဝိရိယစွမ်းပညာစွမ်းတွေကိုအစွမ်းကုန်စိုက်ထုတ်ကြိုးပမ်းရုံးပမ်းရုံးကန်နိုင်ပါမှဒီကိစ္စမျိုးမှာအောင်မြင်မှုတွေပူဆောင်အောင်မှာဖြစ်ပါတယ်အာပေါ့ပေါ့ဆာဆာပြီးပြီးတော့နေလိုက်မိရင်စူးစမ်းလိုက်မိရင်တော့ဟုတ်ငနေအောက်ကိုပြုတ်ကြသွားနိုင်ပါတယ်အဲ့တော့ရာလူတိုးတယ်ဆိုတာလည်းမျိုးလေဒီကိမျိုးပဲအလုတ်ပြုတ်သွားတယ်ဆိုတာလည်းဒီကိမျိုးပဲဇာမေးဝဲမှာဂုံလူတွေနဲ့ဂုံလူတွေတတိတတိနဲ့အောင်းနေဆိုတာလည်းဒီကိမျိုးဖြစ်နိုင်တယ်လို့ဇာမေးဝဲရှုံးလို့ဆိုတာလည်းဒီကိမျိုးပါပဲအဲ့တော့တအားလဲကောင်းနိုင်တယ်တအားလဲဆိုးနိုင်တယ်အဲကြောင့်ဘယ်ကိစ္စမှမဆိုးပြက်ပြက်သားသားပိုင်ပိုင်နိုင်နိုင်ဆုံးဖြတ်ပြီးမှအပိုင်လုံးတယ်ပါတယ်ဟိုဖြစ်လို့ဖြစ်냐ရလို့ရညာလုတ်ကြည့်လိုက်ပါအောင်မလေးစမ်းကြည့်လိုက်ပါအောင်မလေးဆိုတာမျိုးကဟိုတွေအနေနဲ့များပါတယ်ဂျင်းနေမကောင်းတာဘူးအဲ့တော့လုံးမယ်ဆိုရင်တော့ဒုံလုံးချငုံမိတဲ့တိုင်းတက်နိုင်ဖျက်ရောက်ပဲအထူးသဖြင့်မတင်မကြမရေမရဖြစ်နေတဲ့ကိစ္စမျိုးတွေဒီဂိမ်းမျိုးမှာပြက်ပြက်တတပိုင်ပိုင်နေနိုင်ဆုံးဖြတ်တယ်ပါလေဒါဒီမှာဆက်နေမယ်မနေတော့ပြောင်းမယ်ပါဒီလုံးလုံးမယ်မလုပ်တော့ပြောင်းမယ်ထွက်မယ်ဒီလုံးနဲ့တွဲမယ်မတွဲတော့ဘူးဒီတိုင်းစီစဉ်မယ်မဟုတ်တော့ဘူးလို့စီစဉ်မယ်စတဲ့ဖြင့်မရေမရဖြစ်နေတဲ့ကိစ္စတွေကိုပြက်ပြက်တတပိုင်ပိုင်နေနိုင်ဆုံးဖြတ်တယ်နဲ့နောက်လုပ်ငန်းအဟောင်းနဲ့အတစ်အိမ်အဟောင်းနဲ့အတစ်နေရာအဟောင်းနဲ့အတစ်ဆုံးဖြတ်เสียဇဝေဇဝါကိစ္စပေါ်လာရင်လည်းတိမ့်တိလုပ်ငန်းတိနေရာတိအစီအစဉ်အတိကာဝင်အတိတွေတက်ကိုဦးစားပေးပြီးတော့ဆုံးဖြတ်တင်ပါတယ်ဒီကိမျိုးမှာမထက်မှတ်တဲ့ကြီးခဲသူတွေစီကတော့အကူအညီကောင်းလို့ရတတ်တယ်မထက်မှတ်တဲ့ဆွေမျိုးသားချင်းတွေရဲ့ဝမ်းသာစရာကြုံရတာတို့သူတို့နဲ့အလုပ်တွဲလုပ်ပြီးအဆင်ပြေတာတို့ကြုံရတတ်တယ်ဘိုးအိမ်ဆောက်ဦးနေရာထိုင်ခင်းကိစ္စတွေအခြေအနေကောင်းကြုံတတ်တယ်ဒါကြောင့်အိမ်ဆောက်ချင်တာတို့အိမ်ပြောင်းချင်တာတို့အိမ်ဝယ်ချင်တာအိမ်ရောင်းချင်တာအိမ်မွမ်းမှန်ချင်တာနေအိမ်ဆောက်ဦးနေရာထိုင်ခင်းနဲ့ပတ်သက်တဲ့လုပ်ခန်းရုံးခန်းအိမ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေအဓိကအားပြုတဲ့နော်အကြီးကဲသူတွေရဲ့လမ်းညွှန်ချက်နဲ့အဆောင်ရတာမျိုးအဖွဲ့အစည်းတွေနဲ့စုပေါင်းလုပ်ကိုင်တဲ့ကိစ္စမျိုးတွေကောင်းတယ်ပုတ်တို့ဥတို့အင်းတို့အေးတို့အုံအောက်အေးရောတနင်္ဂနွေနေ့နေ့ကောင်းတယ်နော်အဝေးပြပနဲ့ဆက်သွယ်ချိဆဲတဲ့ကိစ္စမျိုးတွေဟိုဝပစ္စည်းဒီပို့တရားပစ္စည်းဟိုပုတ်ဆိုတာမျိုးတွေကိုတိုင်လဲခကြီးသွားလာကုတန်းလုပ်ကိုင်ရတဲ့အလုပ်မျိုးတွေကောင်းတယ်အဒီအနန်းတို့တစ်ပင်ပန်းမှန်နဲ့ပတ်သက်တဲ့ကိစ္စတွေအသားငါးနဲ့ပတ်သက်တာတွေရေအတွက်ကုန်နဲ့ပတ်သက်တဲ့ကိစ္စတွေအရှင်မြင့်တယ်ပါတယ်နော်တန်တော့ပဲသာသဖြင့်ကောက်ကြံတဲ့လုပ်ငန်းတွေရေတို့အဖျော်ရမကားတို့ရေဖြစ်နေပြီတာပဲဗျာရေတန့်ပဲဖြစ်ဖြစ်အဖျော်ရမကားပဲဖြစ်ဖြစ်ရေမွှေးပဲဖြစ်ဖြစ်အဲ့လိုအရေနဲ့ပတ်သက်တဲ့ကိစ္စတွေအလွန်ကောင်းတယ်။နောက်သင်တန်းပို့ချတာမျိုးစကားပြောဟောပညာသင်ပညာပေးသင်တန်းပို့ချတဲ့အလုပ်တွေဂီတနဲ့ပတ်သက်တဲ့အလုပ်တွေအလွန်အကျိုးပေးအောင်မြင်တာပါလေ။ရန်တွေများတာကိုတော့သတိပြုပါလိမ့်မယ်နော်။ဟုတ်ဟဲ့အာစေုံစေကန်းရောက်သွားတယ်လို့တိမိကိုင်းမီဖြစ်တယ်လို့တကိုးကိုကန်းလို့လို့အပူလောင်းလို့လို့မိလို့လျှက်စစ်တို့အပူလို့ဒုက္ခပေးတယ်လို့ဆိုတာဒီဟာဒီကိမျိုးမှာလာပြီးပတ်သက်ရတဲ့တယ်ဆိုတာလေးတော့သတိပြုစေချင်ပါတယ်။မဟုတ်ချဖြစ်မယ်မဆိုလို့ဘူး။တော်တော်လေးတော့သတိထားပါလိမ့်မယ်နော်။အဲ့တော့ဒီကိမျိုးမှာစာချုပ်စာတမ်းစင်းစရာကိစ္စလည်းသတိထားပါ။နောက်တစ်ခုကအစာမားတာဆေးမားတာမျိုး။အဲ့ဒါလေးသတိထားပါ။နောက်အဝတ်အထည်ထိဖက်နဲ့စနေနံပစ္စည်းတွေအထွက်အပြည့်အပြောက်အရာခိုင်ရင်လေးများနေတယ်ဆိုတာလေးသတိပြုစေချင်ပါတယ်ဗျနော်။အဲ့တော့ဘဝဆိုတာတိုက်ပွဲဆိုတဲ့စကားလိုပဲ။မေးကြရတဲ့ဒီကိန်းကနည်းနည်းလေးတော့တိုက်ပွဲကြမ်းမယ်အဲ့ဒါကိုကို့ဘက်ကအပိုင်တိုက်အနိုင်တိုက်ပြီးတော့အောင်မြင်မှုတရဖူရအောင်ဆောင်နိုင်ပါစေလုတ်တဲ့ရေရရလေးတွေကတော့မရှိနွမ်းပါတဲ့သူတွေကိုကျမ်းမာရေးနဲ့ပတ်သက်တဲ့ဒုက္ခအခက်အခဲကြုံနေတဲ့သူတွေကိုကျမ်းမာရေးကုသမှုကူညီပေးတာတို့ဈေးဘဝကလူတန်းထောက်ပံ့တာတို့ဈေးဝါဈေးပစ္စည်းကူညီလူတန်းဒါနပြုတာတို့အဲ့ဒါလိုဈေးနဲ့ပတ်သက်တဲ့ကျမ်းမာရေးနဲ့ပတ်သက်တဲ့ကုသကောင်မှုပြုလုပ်ပေးကြပါတယ်နောက်တစ်ခုကမိမိရဲ့အဝတ်ဟောင်းအစားဟောင်းတွေကိုနွမ်းပါချုံတဲ့သူတွေကိုဒါနပြုလိုက်တာမျိုးပြုလုပ်တင်ပါတယ်။အယောင်းဝယ်သမားတွေမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ကိုယ့်ရဲ့ရောင်းကုန်ပစ္စည်းတွေအလုပ်ယုံစက်ယုံစက်မှုလက်မှုလုပ်ငန်းလုပ်ပစ္စည်းတွေကိုအပြင်းညုံလေး6ညုံအပြင်းညုံလေး6ညုံပူကန်ပြီးတော့ကြိုက်ပြီးတုတ်ပြီးတော့ဆူတောင်းပါခင်ဗျာ။ကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအားဖြင့်ငွေငွေသားသမီးကျွန်တော်မိတ်ဆွေများဤတစ်လကိုအောင်မြင်မှုတက်တဲ့ဖို့
ကောင်းစွာဆောင်နိုင်ကြပါစေ။ကိုယ်စိတ်နှပြကျမ်းမာတည်တဲ့ကျမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်လည်းဆွမ်းဆောင်နိုင်ကြပါစေ။ကံညာဝရိယသုံးချက်လုံးအားကောင်းအောင်ကျိုးပန်းနိုင်ကြပါစေလို့ဒါပို့သားလိုက်ပါရခင်ဗျာ။ဒီလိုကိမျိုးမှာကစိတ်တော်တော်လေတတ်တယ်။ကံကကောင်းလဲမကောင်းဆိုးလဲမဆိုးမတင်မကြမရည်မရည်ဖြစ်နေတတ်တယ်။အဲ့ဒီမှာလည်းဟိုဟာလောက်ရတော့မလို့လို့ဒီဟာလောက်ရတော့မလို့လို့ရောင်းချာချာနဲ့အချိန်ကြီးကုန်သွားတတ်တယ်။ကိုယ်တိုင်တောင်းမှမတင်မကြမရည်မရည်မတိမကြစွေးစွာတွေများနေတဲ့အခါကိုမိသားစုတွေလှုပ်ဖို့ကံပဲတွေဆွေမှုသားချင်းတွေရလဲအာဒီကောင်အကောင်မမနေ့ကပြောတော့တမျိုးကိုကြတမျိုးဖြစ်ပြန်ပြီဒီကောင်စကားနှစ်နဲ့စာယုံရတာမဟုတ်ဘူးဆိုတော့မျိုးပြီးကုန်တတ်တယ်အဲ့တော့ကိုကလည်းသူများတွေအပေါ်မှာအထင်မြင်လွဲစရာတွေကျုံသူများတွေကလည်းကိုအပေါ်မှာအကောင်မမြင်အထင်လွဲအဲ့ဒါတွေဖြစ်တတ်တယ်တကယ်ဒုက္ခကြီးကြီးမားမားမှုပဲမဲ့စိတ်နှောက်ရှက်များတတ်တယ်စိတ်ထောင်းကိုကြီးဆိုပြီးတော့ကြမ်းမာကြီးလာပြီးထိခိုက်တတ်တယ်ကဲယောဂမျိုးမဟုတ်ပဲနဲ့ကိုစိတ်တက်ကြီးကြစိတ်အားတွေငယ်ပြီးအိအိပြက်အစာပြက်အစာမဆေးမအဲ့ဒါမျိုးတွေဖြစ်တတ်တယ်ဆိုတာလေးသတိပြုသိကြပါလေအဲ့တော့ဒီလိုကိမျိုးမှာဘာပဲလှုပ်လို့စုထုတစားကံမလှုပ်စေချင်ဘူးပေါ့နော်အမှားပြင်းများတာလို့အလွဲချော်များတာလို့လူတွေဖြင့်ငွေတွေပစ္စည်းတွေအလေးလွင်အဆုံးချုံအပြောက်ချများတယ်ကိုပစ္စည်းကထွက်ပြန်ပြီဒါအပြောက်ပြန်ပြီဟိုကကုန်ဒါအကြွက်လို့ဟောဒီပစ္စည်းလေးငါဘာလုပ်မယ်လို့မှန်းတာတာကုအဲ့ဒါမသုံးလိုက်ရပဲနဲ့ဒီမှာစိုက်ယော်လိုက်ရပြန်ပြီဆိုတာမျိုးတွေဖြစ်တတ်တယ်ငွေကံတော်တော်နေတဲ့ဂိမ်းမျိုးဖြစ်နေတဲ့အတွက်လက်ထဲမှာတော့ငွေများများကြိမ်မထားတဲ့ဘူး။အာအိတ်ထဲမှာပတ်စံတွေအများကြီးထည့်ပြီးလမ်းထွက်မှာပါညာဆိုသတိထားပါ။အလဟတာချစ်ဂိမ်းအလုံးများနေတယ်နော်။အဲ့တော့ဒီဂိမ်းမျိုးကကောင်းတာကတော့ကျွေးပါတင်ရင်တင်ပါစေ။စံတွေပါလေးချိန်ချင်းလာပြီးတော့ကိုလုံမယ်လို့ပိုင်မနေနိုင်ဆုံးပြတ်တဲ့အလုပ်တစ်ခုခုစတင်ထူထောင်တာရင်းနှီးမြှုပ်နှံများဒါမျိုးလုံမယ်ဆိုရင်ကောင်းတယ်။ကျွေးပါတင်ရင်တင်ပါစေ။အဲ့ဒီဥစ္စာရဲ့အတိအပွင့်ကအောင်တဲ့ချိန်မှာခံစားရလိမ့်မယ်ဆိုတော့ဒီအချိန်ကတော့ကိုယ်တိုင်လည်းငွေချတတ်တယ်အကျွေးတွေတင်တတ်တယ်ရရရှိတဲ့ငွေကလည်းမရအောင်ဖြစ်တတ်တယ်เนาะအဲ့တော့ငွေကိုတတိထားရင်းနှီးမြုပ်နှံရေးကာလဖြစ်တယ်ချက်ချင်းလည်းငင်အတိအပွင့်မခံစားရနိုင်သေးဘူးတိုးတော့ဒီအချိန်မှာအိမ်ဆောက်တာတို့လုပ်ငန်းထူထောင်တာတို့လုပ်ငန်းအသစ်စတာတို့အဲရင်းနှီးမြုပ်နှံတဲ့ထဲကိုထည့်တာတို့အဲ့ဒါမျိုးတွေစူးစမ်းတင်ပါတယ်အထူးသဖြင့်ကတော့စတ်တူတွဲပြီးလုပ်မယ့်ကိစ္စတွေကောင်းတယ်ဆေးဝါးတို့ကျန်းမာရေးတို့ကုသရေးတို့နဲ့ပတ်သက်တဲ့ကိစ္စတွေကောင်းတယ်နောက်ဆန်စီစေစာဆက်မှုစိုက်ပျိုးစိမ်းစအောက်စာရန်စားတော့ကုန်စားတော့ဆိုင်နဲ့ပတ်သက်တဲ့လုပ်ငန်းတွေအဖွဲ့အစည်းနဲ့စုပေါင်းလုပ်ကိုင်တဲ့ကိစ္စတွေကြီးခဲ့သူလူကြီးမိဘဆရာသမားတွေနဲ့စုပေါင်းလုပ်ကိုင်တဲ့ကိစ္စမျိုးတွေအလွန်ကောင်းတယ်နောက်တစ်ခုကကိုယ့်အပေါ်မှာအထင်အမြင်လွယ်မှာပူတဲ့ကိုယ်နဲ့အဆင်မပြေမသိမမြတ်ဖြစ်ဖူးတဲ့လူကြီးသူမမိဘဆရာသမားတွေကိုယ်ပြန်ပြီးတော့ကိုယ်ညီလာတတ်တယ်နောက်ရံဖြစ်ပြီးမှပြန်ချစ်ဆိုသလိုပဲအဆင်မပြေဖြစ်တဲ့လူတွေပြန်ဆောင်ရတတ်ပါတယ်ဒီကိစ္စမျိုးမှာနော်အဲ့တော့ဒီကိမျိုးမှာစိတ်အတိကဖြစ်ပါတယ်စိတ်ကြောင့်စိတ်တကြအားငယ်ပြီးကြမ်းမိုက်ထိခိုက်တာလေးတတိထားမရေမရကိစ္စတွေတတိထားဒီအချိန်မှာတစ်ခုခုကိုပိုင်ပိုင်နဲ့နိုင်ထူထောင်တာဒုံဒုံချဆုံးပြတ်ပြီးတော့အလုစတာနော်စတင်ချင်းထူထောင်ချင်းတွေလုပ်တဲ့အပင်စိုက်တယ်လို့ပဲစိုက်ရရှိတာစိုက်တာပြိုးစရာရှိတာပြိုးတာရေတော့လောင်းရမယ်ပေါင်းတော့သင်ရမယ်ပင်မမယ်ငွေကုန်မယ်တို့တော့အဲ့ဒီအသေးပွင့်ကချက်ချင်းတော့မခံစားရသေးဘူးတို့တော့မကြခင်ခံစားရပါလိမ့်မယ်ဗျနော်ကဲအဲ့တော့ဒီကိမျိုးမှာပြောင်းဝယ်သမားတွေရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်မိမိတို့ရဲ့အလုပ်ယုံစက်ယုံစက်မှုလည်းမှုလုပ်ငန်းသုံးပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုညောင်ရွက်ကလေးတစ်ရွက်နဲ့ခိုက်ပြီးတော့ရက်ခတ်ပြီးတော့ဆူတောင်းမှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကိုယ့်ရဲ့ကံကောင်းတဲ့ကောင်းအောင်အညာခိုက်တည်ပြပြအောင်ဆိုရင်လမ်းမှာတွေ့တဲ့ခွေးကိုကိတ်မုံနှစ်ချက်ချပြီးကျွေးပါကိတ်မုံကြီးကြီးသေးသေးဆိုးဆိုး၆၆ကိတ်မုံနှစ်ချက်ဖဲ့ပြီးတော့ဖဲ့ပြီးတော့ကျွေးလိုက်ပါအဲအဲ့ဒီအစီအစဉ်လေးတွေပါပံ့ပိုးခြင်းအပြင်ဒင်းလာသားသမီးကျွန်တော်မိတ်ဆွေများဤတလာတာကိုကောင်းစွာအောင်မြင်စွာချောမွစွာဖြတ်သန်းလို့မနိုင်ကြပါစေ။ကိုယ်စိတ်နဲ့ပြကြမ်းမာတည်တဲ့ကြမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်လည်းဆွမ်းသာလို့မနိုင်ကြပါစေ။ကံညာဝရိယသုံးချက်လုံးအားကောင်းအောင်ကြိုးပမ်းလို့မနိုင်ကြပါစေလို့ဒါပို့သားလိုက်ပါရခင်ဗျာ။လူကိမျိုးဟောရတာကပြောစရာကောင်းတယ်။မထင်မှတ်တဲ့အောင်မြင်မှုတွေဝမ်းသာစရာတွေအခွင့်အရေးတွေရတတ်တယ်။အထူးသဖြင့်ကို့မှာဆုံးရှုံးနေတာတဲ့ငွေဟောင်းပစ္စည်းဟောင်းလုပ်ငန်းဟောင်းတွေကြံအကျိုးပေးတတ်တယ်။ပြတ်သွားပြီးရပ်သွားပြီးအောင်မေ့တဲ့လုပ်တွေပြန်လုပ်ဖြစ်တာလို့ဘယ်ကွာနေတဲ့ဆွေမျိုးမိတ်ဆွေလို့ဖို့ကံမဲ့တီနဲ့ပြန်လဲဆုံစီရတာတို့မရတော့ဘူးအောင်မေးတဲ့ငွေတွေပစ္စည်းတွေပြန်ဝင်လာတာတို့ဖြစ်တတ်တယ်။ဒါကြောင့်အကျွေးတောင်းရင်တာတို့ကျွေးဆက်ချင်လို့လဲရတာပေါ့နော်အကျွေးဆက်တဲ့ကိစ္စတို့နောက်ပေါင်နန်းထားတဲ့ပစ္စည်းပါညာရွေးချင်တဲ့ကိစ္စတို့အဲ့ဒါမျိုးတွေစူးစမ်းတင်နေ။အရဝေးပြိပရောက်နေတဲ့ဆက်သွယ်ချိတ်ဆက်ပြတ်နေတဲ့ဆွေမျိုးမိတ်ဆွေတငယ်ချင်းတွေနဲ့ချိတ်ဆက်ပြီးအလုပ်တွေပါလုပ်မယ်ဆိုရင်ကောင်းတယ်။နောက်တစ်ခုကတာသမီအောက်လင်ငယ်သားတွေတပိတပန်းနေတဲ့ပတ်သက်တဲ့ဝန်သားစီအကြောင်းကြားရတယ်ဒါကြောင့်အောက်လင်ငယ်သားတွေအတွက်ကိုယ့်ရဲ့ကြီးရွယ်ချက်တွေပါလေအစီအစဉ်တွေရှိတယ်ဆိုလဲသူတို့အတွက်လုပ်ပေးရင်အောင်မြင်နိုင်တယ်။နောက်တစ်ခုကအချို့သောမိသားစုတွေမှာကိုယ့်မိသားစုတွေမှာဒါမှမဟုတ်ကိုယ့်ဆွေမျိုးအရင်းချာတွေထဲမှာကိုယ်ဝင်ဆောင်တဲ့နမိတ်တာသမီးကျန်တာဖွားမြင်တဲ့နမိတ်ဆိုရင်ကို့မှာအလုံးကံကောင်းပါလေ
အဲ့လိုမျိုးကြုံခဲ့ရင်အဲ့ဒီကိစ္စတန်းတန်းတမကူညီပေးလိုက်ပါဟာကိုဆွေမျိုးတွေကမိတ်ဆွေရင်ချတွေကဘသူဘသူကိုဝန်ဆောင်လဲအာသူလိုအပ်တဲ့ပစ္စည်းလေးတွေဈေးဝါးလေးတွေကိုထောက်ပံ့ကူညီတာမျိုးလဲဆောင်ပေးတာမျိုးလုပ်ပါဟာကိုမိသားစုတွေကကိုအိမ်ကြီးချင်းတွေကဆွေမျိုးတွေကဘသူဘသူသားသမီးတွေနာဖွားတယ်ဟိဟာအဲ့ဒါလိုအပ်တာသွားပြီးတန်းတန်းတမကူညီထောက်ပံ့တာမျိုးလုပ်ပေးလိုက်ပါအဲ့ဒါကိုမှလက်အလုံးပွင့်ပါလိမ့်မယ်ညောင်ဒီကင်းကကလေးတွေပြောရင်ကိုမှခံကောင်းတယ်ဆိုတော့ကလေးတွေတယုံယုံဖြစ်နေလေကိုရဲ့ခံကောင်းလေးတွေပဲဆိုတော့လုပ်တဲ့နေရတဲ့ဟာကကိုအိနေချင်းကလေးတွေဆွေမသားချင်းကလေးတွေနိစ္စရာကလေးတွေကိုမုံငွေကြွေးပါမုံမုံဆင်ပြေတဲ့မုံတဲ့တော်တဲ့မုံပေါ့ဟာကလေးတွေစာတပြောတော့ပါစားကြတော့ကြပြောပါပါဆိုရင်ကိုရကံသူကြတက်သွားစီပါလိမ့်မယ်နော်အဲ့တော့ဒီကင်းညို့မှာငွေကံကောင်းတယ်ရွှေတို့ရေနာပစ္စည်းတို့နောက်အလှကုန်တို့အမှုပညာရေးရတဲ့ပတ်သက်တဲ့ကိစ္စတွေကောင်းတယ်ဝက်ဝါလှေလှဲတရားစီပစ္စည်းကားကြောက်ကွန်ပျူတာကင်မရာကျက်ငါကြံကုန်ရုပ်ကျက်တော့အဲ့ဒါမျိုးတွေပို့ပြီးအချိုးထူတယ်ထူထူကြကြအောင်မြင်နိုင်တယ်အဲ့တော့လုပ်ငန်းအစ်စ်တွေစကြင်သလားစအချိန်မြင့်ကြင်သလားမြင့်လုပ်ငန်းဟောင်းတွေရွေးချယ်ဟောင်းတွေပြန်ကြိုးစားမလားအဲ့ဒါတွေကောက်ပါတယ်ထိထားစရာကတော့ဟိုအဆင်ပြေတိုးတက်အောင်မြင်လာတဲ့အခါမနာလို့အပြိုင်ဆိုင်တွေပေါ်တတ်တယ်တိုက်ခန်းတွေပေါ်တတ်တယ်ကိုယ်တမန်တက်တက်ညစ်တာတို့ရန်လောက်တာတို့တိုးတာထောင်တာကြောက်တော့တာဆိုတာမျိုးတွေကြုံတတ်တယ်မစီမဆိုင်အမှုပတ်တယ်ဆိုတာမျိုးဘာမှမဟုတ်ပဲနဲ့ချင်းရလင်းရညင်းရခုံဆိုတာမျိုးတွေပြစ်တတ်တယ်ဆိုတာလေးတော့တတိပြုသိကြပါတယ်နောက်စာချုပ်စာတမ်းစင်စရာကိစ္စများတတိထားပါခကြီးနဲ့ပတ်သက်ပြီးခကြီးဖြစ်နာမျိုးခကြီးထစ်တာမျိုးလေးကြုံရတတ်တယ်။အန်ရည်အထီတော်မဟုတ်ဘူးတို့တော့သွားကျင်တဲ့ခကြီးကမသွားပြစ်တာတို့မသွားကျင်တဲ့ခကြီးကပေါ်လာတာတို့လမ်းမှာငွေပြောက်ပစ္စည်းပြောက်တို့အဲ့လိုခကြီးနဲ့ပတ်သက်ပြီးဖြစ်နာတယ်။ကိုယ့်စီကိုယ်လည်းစိတ်ညစ်စရာဒုက္ခရောက်နေတဲ့အခက်ခဲချုပ်နေတဲ့ဧည့်သည်တွေရောက်လာပြီးအပူကတ်တာမျိုးကြုံရတတ်တယ်။ဘယ်ဆွေမျိုးကဘယ်မိတ်ဆွေအပေါင်းနဲ့ဟာဘယ်လိုဒုက္ခကြုံလို့ကိုယ်လာအပူကတ်တယ်ဆိုတဲ့မျိုးကြုံရတတ်ပါလေ။တို့တော့ကို့မှာတအားကြီးအခက်ခဲမဖြစ်နိုင်ဘူးဒီကိမျိုးမှာကိုကိုတိုင်းတွေ့လဲကောင်းတယ်။ကိုယ့်ဆွေမျိုးမိတ်ဆွေတွေဆွေမျိုးသားချင်းတွေကိုကူညီထောက်ပံ့ဖို့အတွက်လည်းအချင်းဒီကောင်းတွေဂျုံမဲ့ကိမျိုးဖြစ်ပါတယ်ဗျနော်ဖုံးကိစ္စမြေကိစ္စအမွေကိစ္စပညာရေးကိစ္စသင်တန်းကိစ္စအဲဒါလေးတွေမှာတော့နည်းနည်းလေးသတိထားအစမပြေအထင်ကောင်းလေးတွေပို့ပြီးတော့ညားတာပါတယ်နော်အဲ့တော့ဒီကိမျိုးမှာရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေအလုပ်ရုံစက်ရုံစက်မှုလည်းဘူးလုပ်ငန်းလုံးပစ္စည်းအားတစီတို့နော်ကားတို့ထိုင်ကယ်တို့အဲ့လိုလုပ်နေတဲ့ကားရီဆိုင်ကလေးပစ္စည်းတွေကိုခရီးညွန့်ကလေးရှင့်ညွန့်ခရီးညွန့်ရှင့်ညွန့်ဥကင်ပြီးတော့အဲ့ဒီခရီးညွန့်ရှင့်ညွန့်နဲ့ရိုက်ပြီးတော့တို့ပြီးတော့ဆိုတော့မှာအရေးကြီးတဲ့ကိစ္စကြီးများရှိတဲ့အခါမှာကံရံထောက်ပံ့ရရှိစေဖို့အတွက်ဆိုရင်တော့ရှင်းမှာပြောခဲ့တဲ့ကလေးတွေကိုပျော်သွားအောင်ဘုံပဲတေးစားကြွေးတာတို့အစားစရာပစ္စည်းလက်ဆောင်ပေးတာတို့အဲ့ဒါလေးပြုလို့စေချင်ပါလေဗျာကဲအဲ့ဒီအစီအမလေးတွေပါပံ့ပိုးခြင်းအားဖြင့်ငါသားသမီးကျွန်တော်မိတ်ဆွေများဒီတလာတာကိုအောင်မြင်စွာဖြတ်တန်းတော်မူနေကြပါစေကိုယ်စိတ်နဲ့ပြချမ်းသာတည်တဲ့ချမ်းသာအောင်ချမ်းသာတည်တဲ့ချမ်းသာအောင်လည်းဆွမ်းဆောင်မှုနဲ့ရပါစေ။ကံညာဝရိယသုံးချက်လုံးအာကောင်းအောင်ကျိုးပန်းနိုင်မှုနဲ့ရပါစေလို့မေတ္တာပို့သလိုက်ပါရခင်ဗျာ။ဒီလိုဂိမ်းမျိုးကိုဟောရတာကစိတ်ချမ်းသာပါတယ်။ဒီဂိမ်းမျိုးကိုရှေ့ဆရာကြီးတွေကရဲနာကုန်စိုက်တာလို့တင်လာကြတယ်။ကံအခြေအနေခွင့်လန်းကောင်းတွေကတော့ပေးပြီ။ကိုယ့်ဘက်ကအရာမယူနိုင်ဘူးတော့လို့လာပေါ့နော်။ကံညာမှာရွှေမုံငွေမှုရွာတယ်။ကိုကအိမ်နေတယ်မထိလိုက်ဘူးဆိုရင်တော့အဲ့ဒီရွာတွေကငရွာပဲဖြစ်သွားမှာပဲလကားဖြစ်သွားမှာပဲနော်။အဲ့တော့မိုးရွာတဲ့အချိန်မှာရေခံနိုင်ဖို့ကိုယ်လုံလဝရိယဇောရဲ့စိုက်ထုတ်ဖို့ကလည်းအရေးကြီးပါတယ်ဗျ။ဒီကိမျိုးကရှိကကိုပြုတ်ခဲ့တဲ့ကုသိုလ်ကောင်းမှုရဲ့အကျိုးပြန်ခံစားရတာ။အဲ့ဒါကြောင့်ဒီပောက်တာတို့မဲပောက်တာတို့ဆူရတာတို့ရာထူးတိုးတာတို့အမွေနဲ့ရတာတို့ဆိုတာမျိုးတွေကဒီကိမျိုးမှလည်းပြီးကြုံတတ်တယ်။မွေဆိုတဲ့နေရာမှာနေရာမှာမိဘဘိုးဘွားတွေစီကငွေကြေးအုပ်စာပစ္စည်းအမွေဆိုတာမျိုးအပြင်အပညာအမွေဆရာသမားရဲ့ပညာအမွေလုပ်ငန်းအမွေဒါမျိုးရတာမျိုးလည်းဖြစ်တတ်တာပေါ့နော်။ကံထူးရှင်ပေါ့ဗျာသူများ ਨੇ ပြိုင်လိုက်ရင်ရှင်လိုက်ကိုကသားနေတယ်ဆိုတော့အလုတ်လျှောက်တာတို့ညင်တာဘူးဖြေမာတို့စာမွေးပွဲဖြေမာတို့လည်းအလုံးကောင်းတယ်ဒီကိမျိုးမှာပညာရေးကိစ္စတင်းနှံတဲ့မကိစ္စစာမွေးဖြေမကိစ္စတွေကောင်းတယ်ဘာသာရေးနဲ့ပတ်သက်တဲ့အစီအစဉ်ရွေးချက်တွေဘယ်ဖျားဘူးသွားမယ်တို့ဘလို့အလူတန်ကုသိုလ်ကောင်းမှုလုပ်ချင်တယ်တို့ဘာအထိတ်တန်လုပ်ချင်တယ်ဆိုတာတွေအလုံးကောင်းတယ်အဲ့ဒါလို့ဘာသာရေးအထိတ်တန်ကုသိုလ်ကောင်းမှုတွေလုပ်လေလေကိုယ့်ရဲ့ကံကလည်းပိုကောင်းလေလေဖြစ်ပါလိမ့်မယ်အဲ့တော့ကံကတော့ကောင်းနေတယ်အဲ့ဒီကံကိုကိုကဟောနိုင်ဖို့တူးဖော်ပြီးရယူနိုင်ဖို့တော့အရေးကြီးတာပေါ့နော်မိတ်ဆွေကောင်းဆရာကောင်းတွေတိုးတက်တယ်။မြေကိစ္စဖုန်းကိစ္စအမွေကိစ္စပြိပေါ်ကပဲပြောင်းပန်းပဒိန်ပကြီးပပုအဲ့လိုကိစ္စမျိုးတွေနောက်ဆံတို့စီတို့ဆေးတို့စားတို့သားတော်ကုံစားတော်ဆိုင်ပုံပဲတရေစားအစားအသောက်ထုတ်လို့ဖြန့်ချီရောင်းချခြင်းတွေဆေးဝါးနဲ့ပတ်သက်တာတွေအဲ့ဒါတွေကောင်းတယ်အချိန်မြင့်နေတယ်အချိန်နေကောင်းတွေကလည်းကြုံနေလိမ့်မယ်အဲ့တော့ပြောစရာကြီးကိုယ့်ဘက်ကလှုပ်ဆဲရှိတာလှုပ်ပြီးတော့နော်စတ်တူတွဲပြီးလှုပ်မဲ့ကိစ္စတို့စာချုပ်စာတမ်းစင်းစရာနဲ့လှုပ်မဲ့ကိစ္စတို့လည်းအောင်မြင်နိုင်ပါတယ်မထင်မှတ်တဲ့ငွေတွေဝန်တတ်တယ်ဝေးကြီးကိစ္စတို့ကားကိစ္စတို့ပါကံထူရပါတယ်ဒီကိမျိုးမှာတတိထားမှာက
အဝိအထက်ထိဖက်နိုင်လို့စနေနံပစ္စည်းတွေစနေသားသမီးတွေနဲ့ပတ်သက်လာရင်တော့စိတ်နှောက်ရှက်လေးကြီးများရတယ်။ဟိုကံကကောင်းမိမဲ့ဆွေမျိုးမိတ်ဆွေလို့ပေါ်ကံပဲလူရင်းတွေအတွက်ဥပင်တော့ကရောက်ရှက်လေးကြီးများရတယ်။ဟုတ်ဟဲ့အရင်ကြတဲ့ဆေးရုံစည်းစမ်းအမှုကင်းနာရီဟုတ်ဟဲ့နော်ဒါမျိုးလေးတွေဒါပြီးတော့ပတ်သက်ရတာပါလေ။မဟုတ်ချက်ဖြစ်မယ်မဆိုလို့ပါဘူးနော်ဒီကိန်းလေးမှာအဲ့ဒါလေးကြုံရတယ်။နောက်တစ်ခုကသားသမီးအောက်လက်ငယ်သားအလုပ်သမားနဲ့ပတ်သက်တဲ့ဥပင်တော့ကလေးကြီးများရတယ်။ဟိုကံကောင်းနေတယ်အာသမီးတို့တပည့်တို့ကိုမှပူပင်ရတာတို့တော့ကရောက်လာတာတို့အဲ့ဒါလေးတော့လာပြီးတော့ရှိတတ်ပါလေနော်ဒီကိမျိုးမှာကောင်းတဲ့ခကြီးလည်းသွားရတယ်ခကြီးကံကောင်းတယ်ခကြီးသွားပြီးလုံမဲ့အလုပ်အားပြောစရာခကြီးအဲ့ဒါလေးလည်းကျုံဝတ်တတ်ပါလေကဲဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတို့တက်အောင်ဆိုရင်တော့စပြာကလေးတစ်ခဲနဲ့စပြာအမွှေးကလေးတစ်ခဲနဲ့ပေါ့နော်အခုရောင်းမဲ့ပစ္စည်းတွေတို့အလုပ်ယုံစေယုံစက်မှုလက်မှုလုပ်ငန်းသုံးပစ္စည်းတွေကိုတို့ပြီးခောက်ပြီးတော့ဆူတောင်းပါနောက်တစ်ခုကရည်ကြီးတဲ့ကိစ္စကြီးတွေရှိတဲ့အခါမှာကံကိုယ့်ရဲ့ကံကောင်းစရာရှိတာပိုကောင်းအောင်အញ្ញံခိုက်တွေပြပြောက်ရောပါအောင်ဆိုရင်မိဘဆရာကြီးခဲသူတွေနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုအလှူဒါန်းလုပ်ပေးပါ။ဟာဆရာသမားမိဘဘိုးဘွားတွေကိုငွေကြေးလှူတာပဲဖြစ်ဖြစ်ဆေးဝါးလှူတာပဲဖြစ်ဖြစ်အသုံးဆောင်ဘဝတည်းလှူတာမျိုးပဲဖြစ်ဖြစ်အဲ့ဒါမျိုးကြည့်လို့ပေးစေချင်ပါတယ်ခင်ဗျ။နောက်တစ်ခုကတော့အခက်အခဲကြုံတွေ့နေတဲ့စင်ရင်နွားပါချို့တဲ့တဲ့ကလေးငယ်လေးနဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုလုပ်စေချင်ပါတယ်။ဘုနဲ့နီနီဝေးဝေးနော်ဟိုကလေးတွေနဲ့ပတ်သက်တဲ့နေရာဌာနတွေမှာပဲဖြစ်ဖြစ်အဲ့လိုနွမ်းပါချုံနေတဲ့အခက်အခဲကြုံနေတဲ့ကလေးတွေနဲ့ပတ်သက်တဲ့ကုသိုလ်ပါမို့ကျူးစေချင်ပါလေဗျ။ကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအားဖြင့်ပုဂ္ဂုတာသမီးကျွန်တော်မိတ်ဆွေများဒီတလားတာအောင်းနေချုံမောစွာစက်တာနာမှုနဲ့ကြပါသည်။ကိုစိတ်နဲ့ဗျာကြမ်းပါသေးတယ်ကြမ်းပါအောင်ချမ်းသာသေးတယ်ချမ်းသာအောင်လဲစွမ်းဆောင်နာမှုနဲ့ကြပါစေ။ဒဏ်ညာဝရိယသုံးချက်လုံးအားကောင်းအောင်ကျူးပန်းနာမှုနဲ့ကြပါစေလို့ပို့သားလိုက်ပါရခင်ဗျာ။လူကိမျိုးကိုဟောရတာကအားတက်ဖို့ကောင်းပါလေ။ကိုစိတ်ကူးရည်ရထားတဲ့ကိစ္စတွေကိုပိုင်ပိုင်နိုင်နိုင်စူးစမ်းတင်တယ်အဖက်ဖက်ကအခြေအနေခွင့်လန်းကောင်းတွေကြုံလာမယ်အဆက်အသွယ်ပြတ်တောက်နေတဲ့ကိစ္စတွေပြန်ရတာတယ်ဝေးပြီးပါနဲ့အဆက်အသွယ်ချိတ်ဆက်တွေတို့ဝဲကွာနေတဲ့ဆွေမျိုးသားချင်းမိတ်ဆွေတွေလုံဖို့ကံပက်တွေနဲ့အချိတ်ဆက်တွေတို့အဲ့ဒါလိုအချိတ်ဆက်ကောင်းတွေပေါ်လာတတ်တယ်ကိုစီကူးလည်းပဲကောင်းသောဧည့်သည်တွေတည်င်းစကားတွေရလာတတ်ပါတယ်ကိုကိုတိုင်းလည်းပဲရည်ရထားတဲ့ခကြီးတွေအောင်မြင်တာတို့ကောင်းသောခကြီးတွေတို့တို့မကြီးတွေတော့ရတယ်ဖြစ်တတ်တယ်။နောက်သားသမီးအောက်လက်ငယ်သားတပည့်တပန်းတို့ဆွေမျိုးသားချင်းတို့နဲ့ပတ်သက်တဲ့ကိုယ့်ရဲ့ရည်ရွယ်ချက်တွေအစီအစဉ်တွေအောင်မြင်တတ်တယ်။ချွေတို့လျှက်စစ်ပစ္စည်းတို့အလှကုန်တို့အလှပြင်ဆိုင်တို့အမှုပညာအလှပရေးရနဲ့ပတ်သက်တဲ့လုပ်ငန်းတွေကောင်းတယ်။အသီးအနှံတစ်တန်တော့တဲ့ရေထွက်ကုန်တစ်သီးဝလံနဲ့ပတ်သက်တဲ့အသားငါးနဲ့ပတ်သက်တဲ့လုပ်ငန်းတွေတို့ချဲ့တင်တယ်။လျှက်စစ်ပစ္စည်းအမှုပညာအလှပရေးရကိစ္စတွေအလုံးအကျိုးထူးထိုင်တဲ့ကိမျိုးဖြစ်ပါတယ်။အဲ့ဒီလုပ်ငန်းမျိုးလုပ်ကိုင်နေတဲ့မိတ်ဆွေတွေဆိုရင်ပို့ပြီးတော့ဒုချဲ့တယ်ပါလေ။ဒါကိစ္စမှမဆိုအခက်အခဲအထင်တော့အပြိုင်ဆိုင်လေးတွေတော့ရှိနေမယ်။တို့တော့ပြောစရာကောင်းနေမှာပါ။ကိုကံကောင်းနေတဲ့အတွက်ပြိုင်ဆိုင်ရှင်းပြိုင်ပြီးတော့လို့အားပေးရမှာပါပဲ။ဒီလိုကိမျိုးမှာမထင်မဖက်နဲ့စတုလုပ်ငန်းအခွင့်အရေးပေါ်လာတတ်တယ်။ကိုရည်ရွယ်မထားတဲ့မျှော်လင့်မထားတဲ့လုပ်ငန်းအခြေအစက်ကောင်းတွေပေါ်လာတတ်တယ်။ဆန်စီစေးစားစားတော့ကုန်နဲ့ပတ်သက်တဲ့ဇာဥစာရနဲ့ပတ်သက်တဲ့လုပ်ငန်းအခြေအနေခွင့်ရင်းကောင်းတွေပေါ်တတ်တယ်။ဒါကြောင့်ကံတရားကတော့မျက်နှာလာပေးနေပြီကိုဘက်ကလှုပ်ရှားရှိတာလှုပ်ပါအခုရှိတာကဒီလိုကိန်းမျိုးမှာကိုဟန်အမှုရာထူးထူးခြားခြားဧည့်သည်မျိုးရောက်လာရင်ပြစ်ထားပါပုံမှန်မဟုတ်တဲ့လူတယောက်ပေါ့နော်အခုခုချိုးရွင်းနေတာတို့ထူးထူးခြားခြားကြီးဝတ်စားပြင်ဆင်ထားတာတို့ဧည့်သည်လိုဧည့်သည်မျိုးအိမ်ကိုရောက်လာရင်တော့တတိထားပါအဲ့ဒါမကောင်းတဲ့နမိတ်တွေပါလာတတ်လို့ပါနော်ဒီကိန်းမျိုးမှာရေတို့အဖျော်ရမကားတို့ရေထွက်ကုန်ရည်နဲ့ပတ်သက်တဲ့လုပ်ငန်းတွေလည်းတို့ချဲ့တယ်။ပြစ်ထားစရာကတော့ရှေ့မှာပြောခဲ့တယ်လို့ပဲလုပ်ငန်းပြိုင်တို့ဆိုင်ပြိုင်တို့အိမ်နီးချင်းတို့ဆိုင်နီးချင်းတို့အပြိုင်ဆိုင်ကိစ္စတွေတော့တရီထား။အနေနဲ့တက်ညစ်တာရန်လောက်တာလေးတွေရန်စတာလေးတွေလာပြီးကြုံရတတ်တယ်။သို့တော့ဆိုရင်ပွဲတော့မဟုတ်ပါဘူး။နောက်တစ်ခုကတော့အဖွဲ့အစည်းတွေအတွင်းလုပ်ငန်းခွင်တွေအတွင်းမှာညိမြနှိုင်းမြစိတ်သဘောကွဲတာတို့ကြီးခဲ့သူတွေမိဘဆရာသမားလူကြီးမိဘတွေကိုယ့်ကိုမကောင်းမြင်အထံကွဲတာတို့အဲ့ဒါလေးတွေယူဆိုင်အဖွဲ့အစည်းနဲ့စုပေါင်းလုပ်ကင်ရတဲ့ကိစ္စတွေယူဆိုင်ပါအုံးကိစ္စမြေကိစ္စအမွေကိစ္စအစမပြေစိတ်တိုင်းမကြတဲ့အရာတွေများနေတယ်။ပညာရေးကိစ္စလိုဟာမျိုးတွေဘယ်တန်းတက်မယ်လို့ဘယ်စားမွေးဖြစ်မယ်လို့အဲ့ဒီကိစ္စတွေမှာလည်းအစမပြေထင်ကုန်လေကြီးများရတယ်ဆိုတာတော့ယူဆိုင်စေချင်ပါလေဗျာ။ကြည်ဒီကိန်းမျိုးမှာကိုယ့်ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတို့တက်အောင်ဆိုရင်ကိုယ့်ရဲ့ရောင်းကုန်ပစ္စည်းတို့အလုပ်ယုံစက်ယုံစက်မှုလက်မှုလုပ်ငန်းသုံးပစ္စည်းတို့တာမယာတိလေးတစ်လုံးနဲ့တုတ်ပြီးခောက်ပြီးတော့ဆုတောင်းပါ။အရေးကြီးတဲ့ကိစ္စကြီးတွေရှိတဲ့အခါမှာကိုယ့်ရဲ့ကံကောင်းစီတဲ့ကောင်းအောင်ညံခိုင်လေးတွေရောပါပြပြအောင်ဆိုရင်မြတ်စွာဘုရားမှာလဲလျှောက်သီးတို့ကတ်လို့ပါ
မိတ်ဆွေအပေါင်းအသင်းနဲ့အိမ်လေးချင်းနဲ့ရုပ်ဖော်ကံဘက်တွေကိုလည်းရှောက်သီးတော့ဒါနာပြုကျွေးမွေးပါကဲအဲ့ဒီအစီအမလေးတွေပါပံ့ပိုးခြင်းအပြင်ကြာသာပရိသတ်သမီးမိတ်ဆွေများဤတလာတာကိုအောင်မြင်ချောမောစွာအကျိုးထူးစွာပြသနာမှုနဲ့ရပါစေအလုံးဝမ်းသာအားရဖို့ကောင်းပါတယ်အောင်မြင်မှုကြီးကြီးမားမားတွေရတတ်တယ်ကိုစိတ်ကူးရွေထားတဲ့ကိစ္စတွေအခုလုပ်နေတဲ့ကိစ္စကိုဟိုအရင်ကလုပ်ခဲ့တဲ့လုပ်ငန်းဟောင်းတွေကိုပြန်ပြီးအကျိုးပေးတတ်တယ်ပုံမှန်ကံကောင်းတာမျိုးမျိုးပဲနဲ့ထူးထူးခြားခြားကံကောင်းတာမျိုးကံထူးတာမျိုးဖြစ်တတ်တဲ့အတွက်ဒီကိမျိုးမှာအင်းနဲ့အားနဲ့ကြိုးစားတဲ့နဲ့အလုပ်တွေတိုးချဲ့တဲ့နဲ့လုပ်ငန်းအစ်စဖို့ရည်ရထားတဲ့ကိစ္စတွေဆိုလဲအင်းနဲ့အားနဲ့လုပ်တဲ့နဲ့ကြီးပေါက်တာမဲပေါက်တာဆူရတာယာရုတိုးတာကိုယ့်ရဲ့အလုပ်တွေအာနေချင်းညာချင်းဆိုသလိုဘွားကနေတိုးချဲ့နိုင်တယ်ဆိုတာမျိုးတွေနောက်တစ်ခုကအိုးရင်နေရာထိုင်ခင်းအဆောက်အဦနဲ့ပတ်သက်လို့စိတ်တိုင်းကြအားဆောက်လို့မွန်းမှန်စီမံခန့်ခွဲဆိုတဲ့ကိစ္စတွေဟာဒီလိုကိမျိုးမှာလာပြီးကြုံရတာပါတယ်ကဲဒီရင်ကတော့ကြော်စရာကြီးပဲအဲ့ဒီကြော်စရာကြီးတကယ်ဖြစ်လာအောင်ကတော့မိမိကိုယ်တိုင်ကြိုးစားနိုင်ကြပါသေးအထူးသဖြင့်ဒီကိမ်းမျိုးမှာငွေကြေးကံကောင်းတဲ့ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကွန်းငရုတ်ချက်သုံးအဲ့ဒီလိုလုပ်ငန်းမျိုးတွေတိုးချဲ့တဲ့အချိန်မြင့်တဲ့အခြေအနေကလည်းပြေးလာလိမ့်မယ်ပတ်ဆိုင်ရေးသားကြီးကြီးချုပ်ထားပြီတော့လို့ဝန်သားရဟောကြားမယ်ကိမျိုးပါပဲနောက်နိုင်ငံခြားလူမျိုးကြားနဲ့ဆက်သွယ်ချိန်ဆက်တဲ့ကိစ္စမျိုးတွေအထက်အလိတ်တို့ထီးဖနတ်တို့လျှက်စစ်ပစ္စည်းဒါစီဒီဇယ်ဓာတ်တုနန်းနွားအဲ့ဒါလိုကိစ္စတွေလည်းလာပြီးတော့အကျိုးပေးတတ်ပါတယ်။ငယ်ရွယ်သူတွေအတွက်ဆိုရင်အချစ်ရေးကံမင်္ဂလာကံလည်းအလွန်ကောင်းနေပါလေ။ကိုဥဆောင်ပတ်သက်ပြီးတော့အလူပွဲတွေမင်္ဂလာပွဲတွေပွဲလမ်းသဘင်တွေတော်ဝဲရှင်ပွဲတွေလည်းကျင်ပရတဲ့။ဥမာအချင်းကြီးကောင်းနေတဲ့အတွက်အာငွေလေးကလည်းရှင်လက်လေးကလည်းရှင်အဖက်ဖက်ကလည်းအချင်းကြီးကကောင်းနေတဲ့အတွက်ကိုကနေပြီးတော့ဆွေမျိုးမိတ်ဆွေအပေါင်းအသင်းတွေကိုကိုကြီးထောက်ပံ့ပေးကမ်းရမယ့်ကိစ္စတွေလည်းအောင်မြင်တတ်ပါလေ။အဘသူကယင်းလေးထုတ်ပေးခြင်းလိုက်တာ။ဘသူကအလုပ်ကလေးစီစဉ်ပေးခြင်းလိုက်တာ။အဲ့ဒီလိုကိစ္စတွေအောင်မြင်တတ်တယ်အဲ့တော့အလှူအတန်းကြီးရာကိစ္စအလှူအတန်းရွေချက်တွေလည်းဒီဝအောင်မြင်တတ်ပါတယ်ဗျာဒီကိမျိုးမှာသတိထားစရာကတော့သာသမီအောက်လည်းငယ်သားအလှူသမားတပည့်တပန်းနေနဲ့ပတ်သက်လို့စင်မပြေစိတ်ချုပ်ထွေးစရာလေးတွေကြုံရတတ်တယ်အဲ့ဒါလိုပဲကြီးကဲသူလူကြီးမိဘဆရာသမားတွေကြောင့်လည်းစိတ်ချုပ်ရတတ်တယ်ဘဝတစ်မျိုးအောက်ကတစ်မျိုးကြီးသူကတစ်မျိုးငယ်သူကတစ်မျိုးအဲ့ဒီကြားထဲမှာကလန်ကလန်နဲ့ကြားညာတတ်တယ်ဆိုတာလေးသတိပြုပါဒီချိုးမားတာတို့ရေနဲ့ပတ်သက်လို့ဒီစိုက်ရမယ်ဂိမျိုးတော့ဖြစ်ပါတယ်ဗျနော်ဒီဂိမျိုးမှာစတူကိစ္စစာချုပ်စာတမ်းချုပ်ပြီးလောက်ရမယ်ကိစ္စတွေမှာတော့မတင်မကြမရေမရလေးတွေအလွဲချော်လေးတွေများတတ်တယ်အဲ့ဒါဒီမှာဆန္ဒအစိုးတဲ့မှာပေါ့ဘာပဲဖြစ်ဖြစ်အားလုံးခြုံလိုက်မယ်ဆိုရင်တော့အလုံးကောင်းတဲ့ဂိမ်းကိုရောက်နေပါပြီအရမီအသုံးချစေချင်ပါတယ်ဗျဒီဂိမျိုးမှာကို့အိမ်ရှိမျက်နှာစာပဲရှိအရပေါ့နော်ကို့ရဲ့ရှိမျက်နှာစာအရမှာလမ်းပြင်တာတို့ဖောက်တာတို့ဒါပြင်တာတို့ဖောက်တာတခုလုတ်ခဲ့ရင်အဲ့ဒီကိစ္စကိုမပါမိပါတဲ့လေအဲ့ဒါလေးကကိုတော့လာပြီးခိုက်တာလို့နော်ဘယ်လိုသာမချောင်းသာပါရမယ်ဆိုလဲဒီပြင်မိသားစုတွေပါခိုင်းကိုမပါနဲ့ပေါ့အဲ့ဒါလေးကနောက်ရှိဖြစ်တယ်လို့ပါဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတို့နေအောင်ဆိုရင်ခဲတံလေးတစ်ချောင်းခဲတံပြပြစပြတဲ့ခဲတံလေးတစ်ချောင်းနဲ့ကိုရဲ့ရောင်းကုန်ပစ္စည်းတွေလုံယုံဆက်ယုံဆက်မှုလည်းမှုလုပ်ငန်းသုံးပစ္စည်းတွေကိုတို့ပြီးခောက်ပြီးတော့ဆူတောင်းမှုဖြစ်ပါတယ်ရည်ကြီးတဲ့ကိစ္စချင်းငယ်တွေရှိတဲ့အခါမှာကိုယ့်ရဲ့ကံကောင်းတည်တဲ့ကောင်းအောင်အနောက်ရှိတဲ့ဒီပြောက်ကျော်ပါအောင်ဆိုရင်တော့မြတ်စွာဘုရားမှာနန်းကြီးတုတ်ကလူပါအပေါင်းအသင်းမိတ်ဆွေများကိုလည်းနန်းကြီးတုတ်ဒါနာပြုကျွေးမွေးပါကဲအဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအားဖြင့်တောက်ကြသားသမီးကျွန်တော်မိတ်ဆွေများဤတလာတာကိုအောင်မြင်ချောမောစွာအကျိုးထူးစွာပြသနာမှုနိုင်ကြပါစေကိုစိတ်နှပြကြမ်းမာတည်တဲ့ကြမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်လည်းဆွမ်းဆောင်နိုင်ကြပါစေဒီလိုကိမျိုးမှာကတော့တတ်နိုင်တယ်မြတ်နာနာနေနေလေးကျူစားပါလို့အဲ့တော့မရစေ။သိမောလူမောတွေဖြစ်ရတတ်တယ်။ပင်မန်းအကျိုးမနက်တွေဖြစ်တတ်တယ်။ကိုယ့်ဘက်ကသိမတတ်ကျူစားပြီးတော့ဘာမှအရာမထင်ပင်မန်းအကျိုးမနက်ဆိုတာမျိုးတွေလာပြီးကြုံရတတ်တယ်။အဲ့တော့စိတ်မောလူမောအချင်းကငွေပန်းလူပန်းဆိုတာတွေများတတ်တယ်အတွက်ဒီခေတ်မျိုးကအနားယူရမယ့်အချင်းပို့ပေါ်ပါပါတက်တောင်တက်တာလေးဖက်သန်းရမယ့်အချင်းဖြစ်ပါတယ်။ရာဘူးလေးပါလေးသွားခြင်းသွားအလဲဘက်ကြီးလေးပါလေးထွက်ခြင်းထွက်အလုတ်ကခွန့်နေပါလေးယူပို့ပေါ်ပါပေါ့နော်။အဲ့ဒါလိုလေးဖက်သန်းတယ်ဝင်နေမဲ့ဖြစ်ဖြစ်ကိုပိုင်လုံးနဲ့မဲ့ဖြစ်ဖြစ်လုံရင်လဲလုံကမြဒုက္ခဆိုတာမျိုးမလုံဘဲထိုင်နေတာမှတော်တည်းထလုံလိုက်ခါမှအပြစ်တင်ခံရတယ်လို့အလွဲအမှားတွေကြုံရတယ်လို့အဆုံးရှုံးအနစ်နာတွေများတယ်လို့ဆိုတာဖြစ်တတ်ပါတယ်ဒါကြောင့်နားရမယ့်အချိန်လေးမှာနားတာပေါ့ဗျာဟောပပနေရမယ့်အချိန်လေးမှာပေါ့ပါပါနေတာပေါ့နော်အခုရှိတာကဒီကိမျိုးမှာဘာသာရေးကိစ္စတို့ပညာရေးကိစ္စတို့ကြတော့ကောင်းတယ်အဲ့တော့ဘာသာရေးနဲ့ပတ်သက်တဲ့ဘုရားဘုအစီအစဉ်တို့ဒိဋ္ဌံဝင်တာတို့အဲ့ဒါမျိုးတွေတော့ဖြစ်ဖြစ်စီစီပြုလုပ်တဲ့အဲ့ဒါတွေကတော့လာအကျိုးပေးတတ်တယ်ကို့အတွက်ကံရဲ့အဖေးမှရစေနိုင်ပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေစ
ေကူးစိတ်တန်းနေအကောင်လေးပေါ်တဲ့တယ်ဘေးတန်းတက်မယ်လို့ဘေးပညာလေးသင်အောင်မှာပဲလို့အွန်လိုင်းရပဲဖြစ်ဖြစ်ဟဲ့လားငါတို့ဘေးပညာလေးသင်အောင်မယ်လို့ဘေးစားအမွေလေးဖြည့်မယ်လို့ဆိုတာမျိုးကြီးကောင်းတယ်နာမည်ကြီးထမင်းကဆိုတာလည်းဖြစ်နေတတ်တယ်ကိုဟာကိုအစင်မပြေမှုတွေအခက်အခဲတင်းကိုရများပါတယ်ဆိုတာမှအထင်ကြီးပြီးတော့ပစံလာချီတဲ့လူနဲ့အကူကြီးလာတောင်းတဲ့လူနဲ့အဲ့လိုမျိုးကလာပြီးတော့ကြုံရတာသေးတယ်နော်တပူပေါ်နှစ်ပူဆင်းဆိုလိုလိုပဲအဲ့တော့ငွေရေးကြီးရတဲ့ဆိုင်ဒီကိမျိုးကဘာသာရေးတို့ပညာတို့နာမည်ကုန်တဲ့ဆုလူပွဲတို့ကိစ္စတွေကြတော့အလွန်ကောင်းပါလေအထယ်လိတ်တို့ထီဖနတ်တို့လျှက်စစ်ပစ္စည်းတက်စီဒီဇယ်တက်တတ်သူနှမ်းနွားအဲ့လိုစနေနာအလုပ်တွေပကြီးတို့ပပုတို့ပညာရဆိုင်ရာအလုပ်တွေပညာရှင်ဖြစ်နေရတဲ့လုပ်ငန်းတွေမြေကိစ္စဖုန်းကိစ္စအမွေကိစ္စပြည်ပေါ်ကပဲပြောင်းပန်းအဲ့ဒါလိုလုပ်ငန်းတွေတော့လာပြီးအကျိုးထူတတ်တယ်သို့တော့ရှေ့မှာပြောခဲ့တယ်လို့ပဲတအားပင်ပန်းမယ်အလုပ်တွေကတအားလောက်ရမယ်အကျိုးအမြတ်နေတတ်တယ်ငွေတို့ပစ္စည်းတို့အလေလွင့်အဆုံရှုံအကြပေါက်များတတ်တယ်ဆိုတာလေးတော့သတိပြုပါနောက်တစ်ခုကဒီကိမ်းမှာသတိထားဖို့ကတော့ကိုယ်ကိုယ်တိုင်ကလည်းစိတ်မှာအချင်ပေါက်နေတာဘသူ့ကိုရန်လှုပ်လို့လောက်အမှတ်မသိဘသူ့ကိုမာယာမဲရမှာမသိဘူးလို့ကြာနေတဲ့ဂိမ်းမျိုးပေါ့နော်အဲ့တော့တစ်ကနေဆိုဘာမဟုတ်တာလေးနဲ့ပြဿနာကြီးကြီးကုန်တတ်တယ်အာမမဖြစ်စလောက်နဲ့အိမ်မောနေစင်းသွားတယ်လို့သမီးစားချင်းပြတ်တယ်လို့လင်မယားချင်းကွဲတယ်လို့ဆိုတာတွေကဒီကိမျိုးမှာဖြစ်တတ်တယ်အလုပ်တွေပြုတ်ကုန်တာတို့အိမ်ကနေထွက်ပြေးတာတို့ဆိုတာတွေကဒီကိမျိုးမှာဖြစ်တတ်တဲ့အတွက်စိတ်နောက်ကိုပါထင်ရဆိုင်တာမျိုးမလုပ်မိဖို့လေတတိပြုစေချင်ပါတယ်အဲ့ဒီမှာတင်တစုတို့ထင်ရတွေဆိုင်ပြီးတော့အိမ်မဖြစ်တင်တာလေးတွေမဆုံးရှုံးတင်တာလေးတွေလာပြီးကြုံရတတ်တယ်ငွေမှပစ္စည်းမှတွေ့အချက်မှဆိုတာလေးအခြေအနေကအပေါင်းနဲ့မှားတယ်ဆိုတာလေးဖြစ်တတ်ပါတယ်အဲကြောင့်တက်တောင့်တက်တာလေးပဲဒီကိမျိုးဖြတ်သန်းအောင်ပါနော်အတို့တပြင်ဆွေမျိုးသားချင်းစုကိုမယုံနဲ့လေလူကကိုယ့်အတွက်ဆွေမျိုးလိုကောင်းနေပြီးတော့ဆွေမျိုးတွေကကိုယ့်ဒုက္ခပေးတတ်တယ်။နောက်တစ်ခုကအိမ်ငွေကန်တို့ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့အဲ့လိုဟာတွေရငါကြံကွန်းမယုံကြတော့တင်းလာနေပို့ပြီးတော့ပြုဆိုင်စီချင်ပါလေဗျ။ဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တက်အောင်လုပ်ငန်းဆောင်တာတွေတို့တက်အောင်ဆိုရင်တော့ပတောက်ခိုင်းလေးတစ်ခိုင်းဆိုဆို66ကြီးကြီးတီးတီးပတောက်ခိုင်းလေးတစ်ခိုင်းနဲ့ကိုယ့်ရောင်းကုန်ပစ္စည်းတွေလုံယုံဆက်ယုံဆက်မှုလက်မှုလုပ်ငန်းလုံးပစ္စည်းတွေကိုတို့ပြီးရိုက်ပြီးတော့ဆိုတော့မှာအရေးကြီးတဲ့ကိစ္စကြီးငယ်တွေရှိတဲ့အခါမှာတန်ရဲ့အထောက်ပံ့လေးရအောင်အနောက်ရှက်တကယ်ကြီးပြေပြောက်ရောပါအောင်ဆိုရင်တော့မြတ်စွာဘုရားမှာပေါင်မှုနုဇံကတ်လို့ပါပေါင်မှုနုဇံဘုရားမှာလည်းရှိအပေါင်းနဲ့မိတ်ဆွေများကိုလည်းဒါနာပြုပါကဲအဲ့ဒီအစီအစဉ်လေးတွေပါပံ့ပိုးခြင်းအားဖြင့်စနေသားသမီးကျွန်တော်မိတ်ဆွေများဒီတလတာကိုအစဉ်ပြေချောမွေဆိုတာဖြတ်သန်းအောင်လုပ်နိုင်ကြပါစေကိုစိတ်နှပြကျမ်းမာတည်တဲ့ကျမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်စွမ်းဆောင်အောင်လုပ်နိုင်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လေကျူပါနောင်နေရပါစေလို့ဒီတာပို့တာလိုက်ပါတယ Purva yena gaunya ra dharmya dharmu ganisara maane aura